crisis တွေ ဂျုံ ရတဲ့ အခါ မှာ လူ တော်တော် များ များ စဉ်းစား မိ တဲ့ အရာ က ငါ ဒီလို ဂျုံ ရတာ ငါ ဘာ အမှား များ လုပ် မိ လို့ လဲ ဆို ပြီးတော့ ကိုယ့် ရဲ့ အမှား ကြောင့် လား ဆို ပြီးတော့ အပြစ် တင် ပြီး စဉ်းစား မိ တဲ့ အချိန် တွေ ရှိ တယ် ယေရှု ကို ရလာ ပြီး တဲ့ အခါ မှာ တော့ ကျမတို့ ဟာ အပြစ် ရဲ့ လက် အောက် က နေ လွတ်မြောက် သော သူ တွေ ဖြစ် လာ တယ် အာမင် အဲ့တော့ အဲ့ဒီ က နေ လွတ်မြောက် လာ တဲ့ အခါ မှာ ငါ ဒီလို အခက် ခဲ တွေ ဂျုံ ရတာ ဖြောင်းမတ်တဲ့သူ ဖြစ်ရတဲ့သားနဲ့ ဘာကြောင့်မလို့ ငါ ဒီလို ဂျုံ ရတာလေ ဆို ပြီးတော့လေ ကျမတို့မှာ မေးခွန်း ပြန် ပြီးတော့ ရှိ ပြန် ရော ဒီ အရာ တွေ ထဲ မှာ ကျွန်တော် ကျမတို့ က ဘလို မျိုး နှလုံး သား နဲ့ ဘလို မျိုး သဘော ပေါက် ပြီးတော့ ဒီ crisis တွေ ကို ကျော် လွန် ရမှာလေ ဆို တာ ကို ကျမတို့ သင် ယူ ဖို့ ရန် အတွက် လိုအပ် တာ ဖြစ် တယ် မဟုတ် ဘူး ဆို လို့ ရှိရင် ကျမတို့ က ဒီ ပြဿနာ တွေ ထဲ မှာ ဖျား ကို အပြစ် တင် ရင် နဲ့ ဒါမှ မဟုတ် ရင် လေ ကိုယ့်ကိုယ်ကို အပြစ် တင် ရင် နဲ့ အမှုလေ လူတွေကို အပြစ် တင် ရင် နဲ့ အစိုးရ ကြောင့် လူတွေ ကြောင့် ဖယား သခင် ဒီလို မျိုး ရာသီ ဥတုဖောက် ပြန် တဲ့ အရာ တွေ ကို ကြုံ တွေ့ စေတာ ဖယား သခင် က မကောင်း တဲ့ ဖယား လား ကျွန်တော် ကျမတို့ ကို လှဲ့ မကြည့် တော့ ဘူး လား ဆို ပြီးတော့ သာသဖြင့် ကျမတို့ က အပြစ် တင် ပြီးတော့ ပဲ ပြီး သွား မှာ ဖြစ် တယ် ဒါမဲ့ ဖယား သခင် က ကျမတို့ ကို ဘယ်လို crisis ကို ပဲ ကြုံ တွေ့ ကြုံ တွေ့ အဲ့ဒီ crisis ထဲ မှာ ဖယား သခင် ကျမတို့ ကို ပေးခြင်းနဲ့ promotion ရှိတာ ဖြစ် တယ် hallelujah ဖယား သခင် ပေးခြင်းနဲ့ promotion ကို ကျမတို့ ဒီ ရ ပြီးတော့ နောက် တစ်ဆင့် ကို တက် လှမ်း နိုင် ဖို့ ရန် အတွက် ဒီ crisis တွေ ရဲ့ နောက် ကွယ် က ဖယား သခင် ရဲ့ ရည်ရွယ် ချက် ကို ကျမတို့ သဘော ပေါက် နား လည် ဖို့ ရန် အတွက် လို့ တယ် ဒါ ဆို ရင် ကျမတို့ ဒီ crisis တွေ ကို မကင် တွယ် ခင် မှာ အရင် ဦးဆုံး သိ ရမယ့် အရာ က ပြဿနာ ဆို တာ ဟာ ဖယား သခင် မျက်စိ ရှိ မှာ ပြဿနာ မဟုတ် ဒီလို ပဲ ဖယား သား သမီး တွေ အတွက် လဲ crisis ဆို တဲ့ အရာ ဟာ ပြဿနာ မဖြစ် တဲ့ အော် ကျမတို့ အတွက် အဲ့ ဒါ ဟာ ဆုံး ရှုံး ဖို့ ရန် အတွက် ဂျုံ ရ တာ လို့ ကျမတို့ ဟာ မမြင် သက် မှု ဖြစ် တယ် ယေရှု က ပြော တယ် ငါ ပြော ရဲ့ တယ် သင် တို့ ဟာ ဒီ လောက မှာ ဆင်းရဲ ဒုက္ခ ကို ခံ ရ လိမ့်မယ် အော် ဒီ အရာ က ကျမတို့ မကြား ခြင်း တဲ့ စကား ပဲ ဒီ အရာ က မဖြစ် ရင် ပို ကောင်း မယ် လို့ ကျမတို့ မျော် လင့် တဲ့ စကား ပဲ ဒါပေမဲ့ ယေရှု က ပြော တယ် ဂျုံ ရ လိမ့်မယ် ဆင်းရဲ ဒုက္ခ ကို ခံ ရ လိမ့်မယ် ဒီ အောင် ငါ ဘာ ကြောင့် မလို့ ပြော လဲ ယေရှု က ပြော တယ် ငါ့ ကို အမိ ပြု ပြီးတော့ ငြိမ် သက် ခြင်း ရှိ စေ ဖို့ ရန် ငါ ပြော တယ် အာမင် တဘော ကတော့ ဆင်းရဲ ဒုက္ခ ကို ခံ ရ မယ် ဒါပေမဲ့ အဲ့ ဆင်းရဲ ဒုက္ခ ကို ခံ တဲ့ ခါ မှာ ငါ့ ကို အမိ ပြု ပြီး တင်း တို့ ဟာ ငြိမ် ဝတ် နိုင် လိမ့်မယ် လူ ခရိယန် ချို တွေ က ဒါ ကို မသိ တဲ့ အခါ မှာ ဖယား နဲ့ တွား မယ် ဆို ရင် အရာ အားလုံး အဆင် ပြေ မယ် အခါ ဘယ် တော့ မှ ဆင်းရဲ ဒုက္ခ တွေ အခက် ခဲ တွေ ပြဿနာ တွေ ဂျင်း နဲ့ ချက် တွေ ရောက် တဲ့ အချိန် တွေ မကြုံ ရ တော့ ဘူး လို့ တို့ တွတ် ထား တာ ဖြစ် တဲ့ အတွက် တကယ် ခက် ခဲ တွေ နဲ့ ကြုံ ရ တဲ့ အခါ မှာ shock ဖြစ် တယ် လက် မ ခံ နိုင် မှု အထဲ ထဲ မှာ နား မ လည် နိုင် မှု အထဲ ထဲ မှာ ဖယား သခင် ဘာ မ လဲ ဆို ပြီး တော့ တို့ က တွေ ဝင် နေ တယ် ကြောက် ရွံ့ နေ တယ် ဖယား သခင် ကျမတို့ ကို ကြို ပြော တယ် ဇင်း ရဲ့ ဒုက္ခ ကို ခံ ရ မယ် ဒါပေမဲ့ ဂတိ တော့ ရှိ တယ် မ စိုး ရင် နဲ့ ငါ ဒီ လောက ကို အောင် ပြီ ယေရှု အောင် တယ် လို့ ပဲ သင် လဲ ပဲ ခက် ခဲ တွေ ပြဿနာ တွေ ဇင်း ရဲ့ ဒုက္ခ ကာလ တွေ ကို သင် ဟာ အောင် မြင် အောင် မှာ ဖြစ် တယ် ဒါ ကြောင့် မလို့ ပြဿနာ ဟာ ကျမတို့ ဆိုး သွား စေ ဖို့ ရန် တို့ ကြုံ တွေ့ ရ တာ မ ဟုတ် ဘူး ပြဿနာ ဆို တာ ကျမတို့ ကို ဒုက္ခ ပေး ဖို့ ရန် တို့ လာ တာ မ ဟုတ် ဘူး ကျမတို့ ကောင်း ဖို့ ရန် တို့ ဖယား သခင် ပေး တွေ့ တာ ဖယား သခင် က ပြဿနာ ပြဿနာ လို့ မ ခေါ် ဘူး ဖြစ် တယ် ဖယား သခင် ပြဿနာ ကျမတို့ တို့ အခွင့် အရေး လို့ ခေါ် တယ် hallelujah amen ပြဿနာ ကို ရင် ဆိုင် တဲ့ အခါ မှာ မ ဆိုး ရင် ဘဲ နဲ့ ဖယား သခင် ရင် ဆိုင် စေ ခြင်း ချို့အရာတွေကစာရင်စီရလာတာဖြစ်ပေမဲ့အချို့အရာတွေကဖယားသခင်ကိုယ်တိုင်ကြုံတွေ့စီတာဖြစ်တယ်။စာငတ်တကောင်တော်မှဖယားသခင်အခွင့်မရှိဘဲနဲ့မြေပေါ်ကျလို့မရ။ကျမတို့ဘဝမှာကြုံရတဲ့ပြဿနာအခက်ခဲတွေဖယားသခင်အခွင့်မရှိဘဲနဲ့ကျမတို့ကြုံရတယ်ဆိုတာမရှိ။ဒါဆိုရင်ဘာကြောင့်မို့လို့ကြုံရတာလဲ။နံပါတ်1အနေနဲ့ကျမတို့အခက်ခဲပြဿနာတွေကြုံရတဲ့အကြောင်းရင်းကတော့ဖယားသခင်ကျမတို့ရဲ့ယုံကြည်ခြင်းကိုစစ်ဆေးနေလို့ဖြစ်တယ်။မိစေမစစ်ဖဲနဲ့ဘေးရာကမှအစ်စ်အမှန်ဆိုတာမသိနိုင်။ရွှေရရွှေအစ်စ်မှန်းသိအောင်မီးနဲ့စစ်ကြည့်ရတယ်။ဒီလိုပဲသင်ဟာတကယ်ပဲဖယားလူဖြစ်ကြ။သင်ဟာတိုးတက်နေကြ။သင်ဟာပြောင်းလဲနေကြ။သင်ဟာယေရှုနဲ့ပို့ပြီးတူလာတဲ့သူဖြစ်ကြ။သင်ဟာယုံကြည်ခြင်းအားကြီးတဲ့သူဖြစ်ကြအစ်စ်အမှန်ဖြစ်ကြောင်းသိဖို့ရန်အတွက်
Payad King, Jamarugo, Simmer.